ซมาสเลียนี่จ่ายพี่ติงนายแกลันดอนมามิสวอร์2014อลาเมยุยบวยจีจินปาวาโรเมงกบ้าดุติยาจีซงอลาเมเปียนบวยโกမြန်မာပြည်ကိုစားဝင်ရောက်ရှင်ပြိုင်မဲ့အလှမဲ့ဝိုင်းလီအဆင်သင့်ဖြစ်နေပြီလားလန်ဒန်မှာကျင်းပမဲ့ကမ္ဘာအဆင်ပြိုင်ပွဲအတွက်ယူသွားရမယ့်အဝတ်အစားတွေကို organization တွေရောဒီဇိုင်နာတွေပါစီစဉ်ပြင်ဆင်နေပြီး talent show အတွက်စံတရားလက်ကွက်တွေကိုမျက်စိမိတ်တိခတ်နိုင်တဲ့အထိကျွမ်းကျင်အောင်ပြင်ဆင်ထားတယ်လို့ဝိုင်းလီကဆိုပါတယ်ပြိုင်ပွဲတွေကစုတစ်ခုဖြစ်တဲ့ Dance of the World အတွက်စီမီကွက်အကောင့်လေးကျင်နေတယ်လို့လမ်းလျှောက်တဲ့အခါခြေထောက်နဲ့ဖက်နှက်တသားရဲ့ဖြစ်ဖို့အမေးဖြေတွေကိုတိတ်ချပြေနိုင်ဖို့ပြင်ဆင်နေတာကြောင့်အလုံးနီးပါအဆင်သင့်ဖြစ်နေပါပြီလို့ဝိုင်းလေးကပြောပါတယ်အဆင်သင့်ဖြစ်လို့နီးပါပေါ့နော်ဟိုမှာလိုအပ်မဲ့ပစ္စည်းတွေပြီးတော့အဓိကအနွေးတွေတို့အာဒီအဝတ်အစားတွေပေါ့နော်အဲ့ဒီဟာတွေကိုဒီဇိုင်နာတွေနဲ့ရော organization တွေကိုတိုင်ပင်ပြီးတော့မှဝိုင်းလေးတို့ထည့်နေပြီးအကုန်လုံး prepare လုပ်နေတယ်ပေါ့နော်ပြီးတော့ဒီပြိုင်ပွဲကြီးအတွက်လိုအပ်တဲ့အရာတွေကြတော့ခုနပြောသလိုဒီမှာ talent show ရှိရယ်ပေါ့နော် talent အတွက်ဒီစနေရ practice နေ့တိုင်းလုပ်ရတယ်ဘာဖြစ်လို့လဲဆိုတော့စနေရမတည်လက်ကွက်ကလုံးဝမေ့သွားနိုင်တယ်ဟိုတော့ဟိုလုံးဝအချိန်ရမှာမဟုတ်ဘူးလေအဲ့အတွက်ညီမဒီတွေကနေမျိုးလုံးမိတ်တီးနိုင်အောင်ညီမလုံးဝရအောင်အလွတ်ကျအောင်ညီမတီးရတယ် Dance of the World ဆိုတဲ့အတိုက်တဲ့အတွက်ညီမကအကအမြအစီမီကွက်အကလေး practice လုပ်တယ်ပြီးအခါမှာ catwalk ပေါ့နော်ဒီဖက်နှက်နဲ့ခြေထောက်နဲ့တသားနဲ့ဖြစ်အောင်လို့ဆိုပြီးအခုလေးကကျင့်နေတယ်ပြီးတော့လိုအပ်တဲ့ဒီအမေးဖြေတွေအတွက်လည်းညီမတချို့အရာလေးတွေကြတော့ကြက်ရတာလေးရှိတယ်ကြက်ရတယ်ဆိုတာလည်းဟိုအလွတ်ကြီးကြက်မှတ်တာမဟုတ်ဘူးပေါ့နော်ကိုပြောတဲ့အခါမှာပို့ပြီးတော့မှလေးနဲ့သွားအောင်လို့မှတ်ရတဲ့အရာလေးရှိရဲ့အဲ့အရာလေးကြီးလည်းညီမလေ့လာနေရပေါ့ Miss World 2014တရဖူးစုပြင်အခြားစုတွေရဖို့ကတော့ကန်တရားနဲ့ဆိုင်ပြီးသူ့အတွက်က organization အတွက်ပါပထမဆုံးအတွေ့အကြုံဖြစ်တာမို့စူးစမ်းမှုမှာကံပါရင်တော့စုတွေအများကြီးတည်လာနိုင်မှာပါလို့ဆိုပါတယ်ရန်ကုန်မြို့ချက်ထရီယန်ဟိုတယ်မှာ November 13ရက်နေ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာတာဝန်ယူတဲ့အဖွဲ့အစည်းဖြစ်တဲ့ Forever BC Terror ကကိုဆိုးသူရာကပြန်ပွဲကဒီဇင်ဘာ14မှာစတင်မှာဖြစ်ပေမဲ့တလားလောက်စခန်းသွင်း၄ကျင်းမှာမို့လန်ဒန်ကိုနိုဘမ20ကျရင်ထွက်ခွာသွားမယ်လို့ဆိုပါတယ်။ပြန်ပွဲကဒီဇင်ဘာ14ရက်နေ့စမှာပြ။ဒါပေမဲ့သူကဒီကနေပြီးတော့နိုဘမ20ရက်စပြီးတော့ထွက်ခွာတယ်။အခုမှတလားလောက်အတူတူကန့်စွဲရမှာ။အလမဲဝိုင်းလေးကပြန်ပွဲမှာဝစ်စင်မဲ့မြန်မာဝစ်စုံကိုအဆန်းဝစ်ပြခဲ့တယ်လို့ဆန်နီယာစွမ်းရီကိုလည်းပြသခဲ့ပါတယ်။